ဆဲဆိုရလက်ထက်နိုင်ငံရေးစီးပွားရေးဆိုင်ရာအကျင့်ပြက်ချဆမှုတွေနဲ့ဤဆက်ရစားတော်ခေါ်တဲ့အဖြစ်ပြက်အသေးစိတ်တွေကိုဖွင့်ချထားတဲ့မင်းတင်ရဲ့တက်ခိုင်စာအုပ်နဲ့လူတီများထင်ရှားလာတဲ့စာရေးဆရာမင်းတင်ဟာသူ့ရဲ့ဒုတိယမြောက်စာအုပ်ဖြစ်တဲ့ဖြစ်ပြက်ရှာပုံတော်ကိုမေလ23ရက်နေ့မှာဖြန့်ချိလိုက်ပါတယ်။ရန်ကုန်မြို့မှာပြုလုပ်တဲ့စာအုပ်မိတ်ဆက်တဲ့အခမ်းအနားကိုစာရေးဆရာက Skype ကနေတဆင့်ပြုလုပ်တာဖြစ်ပြီး1988ခုနှစ်နောက်ပိုင်းအကျဉ်းထောင်တွေရဲ့အခြေအနေတွေဘာသာရေးအယူဝါဒဆိုင်ရာတွေကိုချင့်ကပ်ပုံဖော်ထားတာဖြစ်တယ်လို့ဆိုပါတယ်။ထိုင်းနိုင်ငံတောင်ပိုင်းကို2004ခုနှစ်မှာပြောင်းရွှေ့အခြေချခဲ့တဲ့စာရေးဆရာမင်းတင်ကတက်ခိုင်ရဲ့တက်ခိုင်နှစ်ကိုဆက်လက်ထုတ်ဝေဖို့ရှိတယ်လို့ပြောဆိုခဲ့ပြီးဘာသာရေးဆိုင်ရာအယူဝါဒတိုင်းကိုစနစ်တကျလေ့လာပြီးနားလည်ဖို့လိုတယ်လို့ပြောဆိုပါတယ်။စစ်ထောက်လှမ်းရေးတွေကြီးစိုးတဲ့အမောင်ခေတ်ကာလကလောက်ကင်ပုံတွေနဲ့လမ်းကြောင်းချိတ်ဆက်ပုံတွေကိုအတွင်းကြကြရေးသားခဲ့ပြီးအွန်လိုင်းပရိသတ်တွေနဲ့မဆိုင်တဲ့စာရေးဆရာမင်းတင်ဟာစာအုပ်နှစ်အုပ်လုံးကိုမြန်မာနိုင်ငံမှာစတင်ထုတ်ဝေဖြန့်ချိခဲ့တာလည်းဖြစ်ပါတယ်။အမကလည်းသူ့ရဲ့ဖတ်ပြတဲ့ပြောက်ပဲပေါ့နော်။အဲ့တော့သူလည်းအခုနိုင်ငံကြီးဝိစုဖြစ်ရင်းနဲ့သူကဒီဒီထဲမှာသူ့ရဲ့ဖောက်ကလေးဖြန့်နေလို့ဆိုတော့အမကလမ်းပြီးပြန်တော့အမကတော့ဖတ်ပြသွားတယ်။ဒီစာပြင်းရတဲ့ဒီမိတ်ဆက်ပွဲလုပ်တဲ့အကြောင်းအရာကတော့ဖြစ်ပြချပုံတော့ဖြီးတယ်ကိုမတို့စာစာပြေလောက်ကနေမိတ်ဆက်ပါပေါ့နော်အဲ့ဒီအကြောင်းအရာတွေကဘာတွေလဲဆိုတော့ဒီထောင်ထဲကဘဝတွေနဲ့ထောင်ထဲမှာပဲဘာသာပြားတစ်ခုကိုချင်းကတ်တဲ့ခါမှာကိုယ်တိုင်ကိုကြလို့ရှာပြရမယ်ဆိုတော့ရက်တန်နဲ့ဘာသာရေးနဲ့ပေါင်းပြီးတော့ပြောထားတဲ့စာကိုဒီမှာတော့မိတ်ဆက်တာပါစာပြင်းရတဲ့